အားလုံးပဲမင်္ဂလာပါခင်ဗျာမောင်မိုးပေကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ဒီနေ့တော့ကျွန်တော်ရောက်ရှိနေတဲ့နေရာကတော့နေပြည်တော်ကအထင်ကြီးနေရာတစ်ခုဖြစ်တဲ့မဟာတကျရန်တီရုပ်ရှင်တော်မြတ်ကြီးထံသို့ရောက်ရှိနေရာပဲဖြစ်ပါတယ်ခင်ဗျာအားလုံးပဲကျွန်တော်နဲ့အတူတူဖူးမြော်လို့ရအောင်လိုက်ပါပြီးပို့ဖိတ်ခေါ်ပါတယ်ခင်ဗျာမဟာတကျရန်တီရုပ်ရှင်တော်မြတ်ကြီးကိုနေပြည်တော်ဩဒရတီလီမြို့နဲ့အောင်ဘောဒီတောင်ညွတ်မှာတည်ထားပါတယ်ခင်ဗျာဖခင်ကြီးကိုတွားရောက်ဖူးမြော်မယ်ဆိုရင်တော့တပည့်ဘုံဘက်ကနေလာမယ်ဆိုရင်ရာဇတင်္ဂဟလမ်းအတိုင်းတစ်လျှောက်တွားလိုက်ပါခြေနှောင့်ရောက်ရင်ညံ့ညွတ်ဆိုင်မှုကိုတွေ့ပါလိမ့်မယ်အဲ့ဒီဆိုင်မှုတိုင်းဘယ်ဘက်ကိုချိုးပြီးတော့တိရိယေဒနာလမ်းအတိုင်းဆက်တိုင်းတွားလိုက်ပါခြေနှောင့်ရောက်ရင်မိပွင့်ကိုဖြတ်ပြီးလမ်းညွတ်ဆိုင်မှုအတိုင်းခြေကိုဆက်တွားလိုက်ပါခုမြင်တွေ့နေရတာကတော့အောင်ဘောဒီတောင်ရုပ်ပေါ်မှာတည်ထားတဲ့မဟာတကျရန်တီရုပ်ရှင်တော်မြတ်ကြီးကိုမြင်တွေ့နေရတာပဲဖြစ်ပါတယ်ဘုရားကြီးရန်တော်မြတ်ဆိုရင်32ပြည့်ရှိပြီးတော့တန်ချိန်ပေါင်း109ရှိတဲ့ဆက်ကျင်ကြောက်ဖြစ်ပြုလုပ်ထားတဲ့ရတ္တမှုစိနုတော်ကြီးပဲဖြစ်ပါတယ်စင်တူတော်ကြီးကိုမြန်မာတက္ကသိုလ်1389ခုနှစ်ပဇောင်မုံလာပြည့်နေ့မှာသာဗနာတွင်ကြီးအနေကစားတွင်အခမ်းအနားကျင်းပခဲ့တယ်လို့သိရပါတယ်။ရုပ်ပွားတော်ကြီးကိုဗကအာနန္ဒဘုရားလှိုင်းတော်ကူအတွင်မှာအပူဇော်ခံတော်မူရရှိတဲ့ကတ္တဗဗုဒ္ဓရုပ်ပွားတော်နှင့်ပုံသင်ပြီးထုစစ်ပူဇော်ထားတယ်လို့ကပီးကျောက်ဆံများအရသိရပါတယ်။ဘုရားကြီးရဲ့ထူးခြားတဲ့အချက်တွေကတော့သုံးပတ်မြင့်မြတ်တော်ပုံစံဖြစ်နေပြီးအနိကဖူးမြော်ရင်ဒီဒီနေတဲ့ပုံပါအလေကဖူးရင်ပြုံးနေတဲ့ပုံပါနဲ့အဝေးကဖူးမြော်ရင်တော့ကြီးလေဝက်ပနေတဲ့ပုံဝင်ရှိတယ်လို့လည်းသိရပါတယ ဘုရားကြီးရဲ့တောင်ပန်းမြင့်တော်မူတဲ့အရမှာတော့သက်တမ်း80နှစ်ရှိပြီးရင်းစိုးလုံးပတ်70သုံးသမရှိတဲ့ပညောင်ပင်ကြီးလည်းရှိပါတယ်မိတ်ဆွေတို့အနေနဲ့နေပြည်တော်ကိုအလေတစ်ခေါက်ရောက်ခဲ့ရင်တော့တိတ်ဆိတ်ငြိမ်သက်တာယာပွဲကောင်းပြီးနေပြည်တော်ရဲ့အလှကိုတောင်ပေါ်ကနေစီးမျောကြည့်ရှုခံစားရင်းဖျားကြီးအားလာရောက်ပြည့်ညွတ်နိုင်စေဖို့အတွက်တင်ဆက်ပေးလိုက်ရခြင်းဖြစ်ပါတယ်ခင်ဗျာကျွန်တော်ရဲ့ဗလော်လေးကိုအဆုံးထိအောင်ကြည့်ရှုပေးကြတဲ့မိတ်ဆွေများအလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်ရဲ့ဗလော်လေးကိုကြိုက်နေတဲ့သူဆိုရင်တော့ like and share လေးလုပ်ပေးဖို့တောင်းဆိုပါတယ်ခင်ဗျာ